ကချင်ပြည်နယ်မိုးကောင်းမြို့နယ်နမ်တီမြို့ကဆုံရွာအထက်ခါနန်ရွာကစစ်ပြေးဒုက္ခသည်50ကျော်ဟာမြကြီးနားမြို့အင်းမြတာယာရက်ကွက်မှာရှိတဲ့အေဂျီဖျားเจ้าမှာဩဂတ်လ13ရက်နေ့ကလာရောက်ခိုးလုံကြပါတယ်ဒီသတင်းကိုတော့ဒေါ်သင်းသင်းွယ်ပေးပို့ထားပါတယ်ရှင်မိုးကောင်းမြို့နယ်နမ်တီမြို့ကဆုံရွာအထက်ခါနန်ရွာကစစ်ပြေးဒုက္ခသည်တွေဟာချင်းလင်ခီးနဲ့နေရဲကြာလန်းလျှောက်ပြီးမြကြီးနားမြို့ကိုတင်ဆောင်လာတာဖြစ်ပါတယ်အော်ကျွန်တော်တို့ကတော့အေးလမ်းမရှိတဲ့အဲ့ဒီလမ်းမရှိဘူးလမ်းလည်းမတည်ဘူးလို့တောင်ကိုဖြတ်ပြီးမှလာခဲ့ရတော့ကျွန်တော်တို့ကနေရက်ကြာတယ်နေရက်နဲ့ညပေါ့အဲ့ဒီကြာကြပါဒီမှာရောက်ခဲ့ပါတယ်နမ်တီမြို့အနီးကဆုံအထက်ခန္ဓာရွာကတိမ်းဆောင်လာတဲ့53ယောက်ဟာလီစုနဲ့ရဝန်တိုင်းရင်းသားတွေဖြစ်ပါတယ်ဟုတ်ပါလေအတောင်အသက်အစင်းချောင်းအကြီးကြီးနဲ့ဖြတ်ပြီးမှလာတာအခုလောလောဆယ်မှာတော့အတင်းတော်ကထောက်ပံ့ပေးကတတိပုဂ္ဂလအနေနဲ့လာရောက်တာမျိုးရှိပေမဲ့အဖွဲ့အစည်းတွေအနေနဲ့တော့လာရောက်တာမရှိသေးဘူးလို့သိရပါတယ်။ဟိုကျွန်တော်တို့အနေနဲ့တော့ဘလို့မှမတတ်နိုင်ဘူး။မနေ့ကသူတို့စောင်းမချုံပဲအိတ်တယ်။ဟွာဟိုအခင်းတဲ့အေးအခင်းတဲ့မပါဘူးနော်။ပလတ်စတစ်လည်းမပါဘူးဒီမှာရောက်လာကျွန်တော်ဖြစ်တယ်လို့ပဲကျွန်တော်ဒီမှာအာချင်းထောင်လည်းမရှိဘူး။အဲစောင်းလဲမပါဘူးအခင်းလဲမပါဘူးမမလားကလေးတွေနဲ့ရောက်လာတဲ့အခါကျွန်တော်အတင်းတော်ထဲမှာရှိတဲ့ဟာလဲခင်းပယ်ပဲမှာရှိတဲ့ဟာလဲစောင်းပဲခြုံပဲတာဖြစ်တယ်ဘူကောင်းမြို့နယ်နမ်တီမြို့အနီးကဆုံအထက်ခါနန်ရွာကတိမ်းဆောင်လာတဲ့ပြည်သူ53ယောက်ဟာမြကြီးနားမြို့အေးမြတာယာရက်ွက်လမ်းတွယ်6မှာရှိတဲ့အေဂျီအတင်းတော်ဖျားကြောင့်မှခိုးလုံနေတာပါကျမတင်းတင်းလွယ်ပါရှင်